ကြင်တံပါခုချိန်တန်ခေါက်ခဲ့ပြီးကြင်တံကပြဖြောပြီးဒီလိုလိုမောပြေဖို့ဒီလိုလိုမဝမောဆန္ဒမောတွေပြပြဖို့ကိုတော်တို့ကြင်တံပြီလို့ကျွန်တော်ကိုတော်လန်လေးဒီလိုလိုလည်းနေတာပေါ့ချီးရင်လေးစားနေတာပေါ့ပြပါတယ်